Hello, Mingla ba. Aku di video ma. Teo song la. No, ra teo song la ho de. Da pe me. Ku lu dai ga ong go go go. A pe ni cha de. Aku online media ma le ong go go. Ko be lu dai ga aku chi ni cha de. Tu te chin ha aya tang kong ro. Lu ri ga aya ku chai cha de. Da me aku lo tu teo song la cha ro. Te mo mai ba bu. No. Tu te chin so ra. Tu chin so ra pai ma tu set to ai no kong de. Ni mingli ga ka chan chan at ta ne tu ko de lo len yo thu ra ri. De lo myo a chi ri no. Da myo ri ri ka ro. Chu no ro te bo ma cha lo ba no. Na teo song na ho de da me chu no te bo ma cha ra. Ne lu tai a ku ma cha ra pyo lo ya ba ro do. Freedom so ro. So de lo myo myet si ka ne lu ne. Tu ba ma ma myin bu le. De lo myo do ta a myet thwat da ri ko tu a cha be cha me da me. တော်မမြင်ဖူးတော့ပါဘူးဆိုတော့အခုလောအဲ့ဒီမျက်စိကန်းနေတဲ့လူတယောက်ရဲ့ရှေ့မှာဒေါသတွေနဲ့ဒီလိုမျိုးတရုတ်ဆောင်ပေးတာတော့မတင်တော်သလိုလိုခံစားနေလို့နော်ဆိုတော့သူ့တချင်းကိုတော့အရန်နားထောင်လို့ကောင်းတယ်နော်သူ့ရဲ့တန်ကရန်ချုံမင်းတယ်လူတွေကတော့ဒီလိုမဆဲတော့ပါဘူးဆိုတော့မင်းကလေးတယောက်ကအခုလောတရုတ်ဆောင်ပေးတော့သူ့ကိုရေနဲ့ပက်လိုက်တာကိုကျွန်တော်တွေ့လိုက်တော့အော်တိတ်တော့မကြိုက်ပါဘူးသဘောမကျတာကိုကျွန်တော်ပြောတာနော်ဆိုတော့ရေနဲ့ပက်တာကိုဒီမှာကြည့်အောင်တလာဒီကသူကตัวเล็กก็เดี๋ยวลอดเลยไม่หลบบานะไม่หลบบานะปะเนาะสอเมงกลีก็တော့ตุชิมายัดแต่เมงกลีเตี่ยวก็တော့ฮะเออเมงกลีให้แม่นาจีซาเนาะตัวมันมีโลตอตีดาปะเนาะเดี๋ยวเหมือนแม่นาเนี่ยตู้ก็เดี๋ยวจีนี่แหละเตี่ยวส่องดาเราဟုတ်တယ်ဒါပေမဲ့ကျွန်တော်ကသူ့ကိုယန္တနာတယ်အားပြည့်တယ်ဆိုတော့လေ popular နိုင်မဲ့ကြောခါစဆိုတော့ဒီလိုမျိုးเตี่ยวส่องดาခါပါဒီလိုမျိုးအချင်းမျိုးကိုကျွန်တော်တို့ကဟိုအဆင်မပြေဘူးပะเนาะသူ့ကိုကျွန်တော်တို့ကအားပြည့်မယ်ချစ်ကြမယ်ပะเนาะအဲ့လိုမျိုးစီရှိတဲ့ခါမှာတရုတ်ဆောင်လိုက်တော့ဒလွဲကြီးဖြစ်တယ်လို့ခံစားရတယ်။မင်းကလေဘာဘီ No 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 ပြလိုက်ပြန်နော်ဒီကောင်မလေးကတရုတ်ဆောင်တော့တော်တယ်မင်းချစ်တဲ့ဆိုရာတေးကြလို့လားသူနဲ့တယောက်ဆောင်လားဒါတော့တိတ်မမိုက်ဘူးဘာကမင်းတို့ဖြစ်ကန်လားလို့တလို့တုံးပြီးတင်းလို့လဲစားပြီးမင်းတို့သွားရာရာရာကတည့်ရချောင်းကလားပေးစမီးရဲ့ချင်းနဲ့တည့်လားနှလုံးသားလမ်းကြောင်းမှာချစ်ရဲ့ကြောင်းတရားမှာကြုံခနေရလားအချိန်တစ်ခုတည်းနောက်ပြန်လဲဖို့ငါခေါ်အားမရှိတော့ဘီကွာဆုံးရှုံးနေပါတယ်နောက်ချင်ရပါတယ်ဆိုတာအပြောသက်သက်တွေ့လားမျက်ရှိနေမထင်ငယ်ဘူးတဲ့မျက်ချင်းနေမယုံตวบีลาเมียจิซอราดาเบลาดีเนจิปีนอกตะเยมานอกตะยาวละตวยอาลายายากาเตยเจ้ากะลาเปซเมียจิเนตะเยลาณะลงนาลันเจ้ามาชีเยเจ้าตะยามาจุนคะเนอาลาနောက်ပြန်လဲဖို့ငါခေါ်အားမရှိတော့ဘီကွာဆုံးရှုံးနေပါတယ်နောက်ကြည့်ရပါတယ်ဆိုတာအပြောသက်သက်တွေ့လား